ื่อไม่ทำอะไรจีรังกงเนดียงจีเจนตนะกูซวยกันเยดายาเดดูยาชิเกอมาอยู่ห้องนี้บ่มาเลยมาไตชิแค่แต่เมนแลกูรอซองชองแกบีเบชีวะเจโนเปียวกวนลาอเชมแมลาเนกะยีแต่เดียวงาเบเย
ကျွန်တော်တို့ချင်းနေအများဆုံးအခုနားဆင်ရတဲ့ချင်းတွေကိုအများဆုံးတိကျပေးတဲ့ဝမ်အမ်ဘရာပါကျွန်တော်ချင်းနေအများဆုံးဆိုခဲ့တဲ့တယောက်ကလည်းညီထွားတယောက်ပါဝင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ